လေးမျိုးတွင်အကြံဖက်မှုတသိကကိုရေးဆိုင်ရာအသိပညာပေးတော်ရှိုးချင်းမတဲ့တဲ့ရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးမျိုးခရံပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနတွင်ကလေးခရံလူမှုဝန်ထမ်းဦးစီးဌာနနှင့်အကြံဖက်မှုတသိကကိုရေးဆိုင်ရာအသိပညာပေးတော်ရှိုးကိုယနေ့နေ့ပိုင်းကလူမှုချီပြုဘိုးဌာန Community Center ၌ကျင်းပခဲ့ပါတယ်။ရှေးဦးစွာကလေးခရံပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှဦးတော်ဆွမ်းမန်းကတော်ရှိုးကျင်းပခြင်းနဲ့ပတ်သက်၍ဦးစွာဆွေးနွေးပြောကြားခဲ့ပြီးကလေးခရိုင်လူမှုဝန်ထမ်းဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှဒေါက်ခင်မာထူးကအကြံဖက်မှုအမျိုးအစားများအကြံဖက်မှုကိုဖြစ်ပေါ်စေနိုင်သည့်အကြောင်းရင်းများအကြံဖက်မှုဖြစ်ပေါ်ခြင်းအကျိုးသက်ရောက်မှုများအကြံဖက်မှုခံရသူများကိုလူမှုဝန်ထမ်းဦးစီးဌာနမှကူညီဆောင်ရွက်ပေးနိုင်မှုများအကြံဖက်မှုခံရပါကစစ်သွေတိုင်ကြားနိုင်မည်နည်းလမ်းများကိုဒီခုလိုပဲဆွေးနွေးပြောကြားသွားခဲ့ပါတယ်။ဒီချိန်လာတော့ဆိုလို့ဒီအချမ်းတွေမျိုးမျိုးစားဒီအပ်တဲ့အလဲဆိုတာကိုသင်ပြရေးစစ်ချင်ပါတယ်ခင်ဗျာ။ဒါနဲ့မှာဆိုရင်ရုပ်ပိုင်းဆိုင်ရာအချက်တွေ၊စိတ်ပိုင်းဆိုင်ရာအချက်တွေ၊ဒီပိုင်းဆိုင်ရာအချက်တွေ၊စီဝါရေးဆိုင်ရာအချက်တွေနဲ့စစ်တွေရင်းနှီးအောင်တုံးပြီးတော့အချက်တွေပေါ့။ဟုတ်ကဲ့။နောက်တစ်ချက်လေးနဲ့ဆက်ပါခင်ဗျာ။ဆိုလို့ဒီအချက်တွေမျိုးဖြစ်စီလို့ရတော့ပဲရရွေးပြချင်းတို့အမျိုးမှာအများကြီးဖြစ်တတ်တယ်ဆိုတာသိရပြီပါခင်ဗျာ။ဒီလိုမျိုးမှာကျန်းမာမှုရဲ့နေရာမျိုးတွေကိုအခြေပြုဖြစ်ပေါ်နေတာဆိုတော့ဟုတ်ကဲ့ပါ။ကျန်းမာမှုဖြစ်ပေါ်ရတဲ့အကြောင်းရင်းတို့လည်းသိရပြီပါခင်ဗျာ။ကျန်းမာတဲ့လူမျိုးမျိုးရှိတာရဲ့ဖွင့်ခါနာမျိုးများတွေကလည်းဖြစ်ပါလိမ့်ဆိုတော့ဟုတ်ကဲ့ပါ။ဘယ်လိုရာတွေကကျန်းဖက်မှုအများဆုံးဖြစ်နိုင်ပါသလဲခင်ဗျာ။ကျင်းဉီးကျောင်းဝင်တဲ့ကလေးဘွားရဲ့အစီအစဉ်ဖြစ်နိုင်တယ်ပေါ့နော်။ဒါပေမဲ့ကလေးငယ်တွေရဲ့မိကလေးငယ်တွေပေါ်မှာကျုပ်တို့ရဲ့နေမဆိုင်အကြံပေးမှုတွေကပုံမှန်ပါလိမ့်ရှိတယ်။ဟုတ်ကဲ့ပါ။ဆိုတော့ဒီအကြံပေးမှုဖြစ်စီဖြစ်လာရင်နောက်ဆက်တွဲအကျိုးဆက်တွေကရာဝင်ဖြစ်လာတယ်ပေါ့လေနော်။ဟုတ်။ကျုပ်ဝင်ဆိုင်ရာအကျိုးဆက်တွေနေရာပေါ့နော်။အကြံပေးမှုဖြစ်လာရင်မိမိကိုယ်သက်တည်ခြင်းတွေဖြစ်လာရင်လူလားအတက်ပုံတွေဆောင်ရပါလေ။အကြံပေးခံရရင်ရောက်ရရှိလာတဲ့ပုံတွေကိုဖြစ်ချလို့အသက်အန္တရာယ်ကြီးနိုင်တယ်ထိကအနာဒရရဖြစ်တယ်။ပုံမှန်ကလုံချမ်းမှုရဲ့ရိုးရင်းပြစီနိုင်တယ်။မတန်မဆွမ်းနဲ့ဖြစ်တဲ့နေနာရရှိရောဖြစ်တယ်။စိတ်တိုင်းဆိုင်ရာအကျိုးဆက်နေတာပေါ့နော်။စိတ်ကြလောကတွေဖြစ်ပွားရင်ကိုယ့်ကိုယ်ကိုလည်းယုံကြည်မှုကြီးပြင်းပြလာတယ်။အဲဒါမှမဟုတ်ညီမကိုကြီးအသိရှိရဆိုတဲ့ခံစားချက်တွေဖြစ်ပေါ်လာတာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်ဂျန်ဒစ်မှုခံရတဲ့ပုံတွေကိုဒီမှာတောင်းဆိုစတာနေပြီးတော့မှဒီလိုဝန်ဆောင်မှုတွေပြပါတယ်ခင်ဗျာ။ဟုတ်မှုနောက်ဈေးကနာတော့ယာယီလုံးကြုံမှုနေရာကိုစီစဉ်ပေးတယ်။ကျမ်းမယ်ကိုစောင့်ရှောက်မှုများရှိဖို့ထိစပ်ဆောင်ရွက်ပေးတယ်။တရားရေးမြန်ဆိုင်တဲ့ကိစ္စရပ်တွေမှာလည်းထိစပ်ဆောင်ရွက်ပေးပါတယ်။စိတ်ဝင်မှုရဲ့ဆိုင်ရာပတ်မှုတွေလည်းစောင့်ရွက်ပေးတယ်။အခြားဝန်ဆောင်မှုတွေလည်းအောင်စောင့်ရွက်ပေးတယ်ပေါ့။အခြားဝန်ဆောင်မှုတွေလည်းပေါ့ဒီအချက်နဲ့ခံရတဲ့သူတရားရေးဆိုင်တဲ့အကောင်မှာအာဒီကျမ်းမယ်ခံရတဲ့သူရဲ့အခြေအနေပေါ်မှာဒီပြီးတော့ဒီမှာတော့ဟိုတရားရေးရေးဆိုင်စီကိုထောက်ပံ့ပေးပါလိမ့်ရှင်။နောက်ဆုံးဒီကောတခေါ်နေတဲ့ဆိုတော့မြေချလာတော့အချမ်းနဲ့မုတ်ပစ္စည်းပြပွားလို့ရှိချို့တော့ချက်ချင်းအကြရရမယ်ဆက်တော်ရမယ်ညာလေးလိုနေတယ်ရှင်းပြပစ္စည်းလိုပါတယ်ဟုတ်ဘုန်းနာဦးစီးဌာနဆက်လိုက်တာကိုလည်းတင်ပြထားတယ်ပေါ့နော်ဖက်ဒူလာရဲ့ကိုတိုင်ကြားနိုင်တယ်တိုင်းဒေသကြီးပြည်နယ်ဘုန်းနာရုံးတွေလည်းတိုင်ကြားနိုင်တယ်လူမှုဝန်ထမ်းကေဆယ်ကြီးနဲ့ကျန်းတဲ့နေရာခြားသားရေးဝန်ကြီးဌာနကိုလည်းတိုင်ကြားနိုင်တယ်မြန်မာနိုင်ငံလူသားလူခွင့်ရေးကော်မရှင်မှာဆက်လို့တိုင်ကြားနိုင်ပါလိမ့်ရှင်အာဆက်လက်တိုက်ကြဖို့ဆိုအမျိုးသမီးများအပေါ်မှာအကြမ်းဖက်မှုတွေကိုတရှိရှိလို့ရှိရင်ဘုံဝန်ထမ်းပြည်စည်ရင်းနဲ့ပြန်လည်ရကြတဲ့ဒီနိဒါကဘုံဝန်ထမ်းဦးကြီးဌာနတို့လည်းဆက်တွေအခုကြီးရယူနိုင်ပါလေ24နာရီလိုင်းမျိုးဆောင်မှုဘုံက1566ကိုဆက်တွေတိုက်ကြအခုကြီးရယူနိုင်ပါလေတိုင်ကြမှုအားလုံးကိုဦးရီရစစ်စစ်အရေးကြီးဆောင်ရွက်နိုင်ဖို့ဦးကြီးပေးသောင်းမှာဖြစ်ပါစေ။ဟုတ်ကဲ့ပါခုလိုသူတို့ဂျန်ပြမှုအစိကပွဲရေးနဲ့ပတ်သက်ပြီးတော့မှာကျေးဇူးတင်ပြီးပြည်သူများပြီးသွားတဲ့ဘုံမှုဝန်ထမ်းစစ်တာနာအရေးရှိမှာပါ။ချိုးပဲကျေးဇူးတင်ချင်ပါတယ်ခင်ဗျာ။